အားလုံးပဲမင်္ဂလာပါ BON Channel မှာပြန်လည်တူဆိုလိုက်ပါတယ်ဒီကနေ့ကျွန်တော်တင်ဆက်ပေးသွားလို့တဲ့အကြောင်းအရာလေးကတော့ဈေးပညာနဲ့ပတ်သက်တဲ့အယူအဆအမှားများအကြောင်းပဲဖြစ်ပါတယ်ကျွန်တော်တို့ဘိုးဘေးပြည်ပြင်လက်ထက်ကတည်းကနေအခုအချိန်ထိမာယွန်းစွာယူဆနေတဲ့ဈေးပညာဆိုင်ရာအချက်အလက်များစွာရှိလို့နေပါတယ်အဲ့ဒီများစွာသောအယူအဆအမှားတွေထဲမှာမှကျွန်တော်တို့တတိမပြုမိတဲ့ပြုလုပ်လေးရှိတဲ့အမှားတွေကိုတတိပြုနိုင်ဖို့အတွက်တင်ဆက်ပေးလိုက်ရှင်းပဲဖြစ်ပါတယ်ဒါတွေကတော့အင်္ဂလိပ်ဆေးနဲ့တံပြားရည်အင်္ဂလိပ်ဆေးနဲ့တံပြားရည်ဒါမှမဟုတ်အချင်းနဲ့လုံးဝမတည့်ဘူးဆိုတဲ့အယူအဆအမှားမှာလူတရားမှာလူ90ကျော်ကစိတ်မှာဆွဲမြဲပြီးတော့ယုံကြည်လက်ရှိပါတယ်အချင်းစားမိလို့ဆေးမတောက်ဖြစ်ဘူးအချင်းစားထားမိလို့ဆေးမထိုးပေးပါနဲ့ဆရာအချင်းစားပြီးတော့ဘယ်လောက်ကြာမှဆေးတောက်ရမလဲစတဲ့စကားမျိုးမကြာခဏကြားလေရှိပါတယ်ဘတူဘဲဝါကဆေးထိုးပြီးတော့တံပြားရည်တောက်မိလို့ဆေးုံတင်လိုက်ရတယ်ဘေသူကတော့ဆေးနဲ့အရှင်တွဲစားမိလို့အသက်ပါသွားတယ်ဆိုတဲ့ကောလာဟာလများပင်ကြားလေးရှိပါတယ်။ရှင်းနှစ်ပေါင်းများစွာကအင်္ဂလိပ်ဆေးအရှုဟာအရှင်နဲ့ဓာတ်မတည့်တာမျိုးရှိကောင်းရှိခဲ့နိုင်ပါတယ်။ယနေ့အချိန်မှာတော့အရှင်နဲ့မတည့်တဲ့ဆေးဆိုပြီးတော့လုံးဝမရှိပါဘူး။ကမ္ပဏီအတော်များများကထုတ်လုပ်လျက်ရှိတဲ့တောက်ဆေးထိုးဆေးအမျိုးမျိုးမှာအရှင်နဲ့မတည့်ဘူးဆိုတဲ့တားမြစ်ချက်ရှိတဲ့ဆေးဆိုပြီးတော့မရှိပါဘူး။အရှင်နဲ့အင်္ဂလိပ်ဆေးမတည့်ရှင်းဆိုဒီမှာအယူအဆအမှားတစ်ခုသာဖြစ်ကြောင်းသိရှိစေရှင်ပါတယ်။နောက်ထပ်တစ်ချက်ကတော့အင်္ဂလိပ်ဆေးတောက်ရင်အစာရှိမှတောက်ရမယ်။အထက်ပါယူဆချက်ကလည်းအမြင့်မှန်ကန်မှုမရှိပါဘူး။လူအများစုဟာဆေးတောက်တော့မယ်ဆိုရင်တော့အစာတကူကူအရင်စားကြပြီးနောက်မှဆေးတောက်ကြပါရစေ။ဆေးတွေဟာအစာမစားမီတောက်ရတဲ့ဆေး၊အစာစားပြီးတော့တောက်ရတဲ့ဆေး၊အစာနဲ့ဝေးအောင်နေပြီးမှတောက်ရတဲ့ဆေးဆိုပြီးတော့အမျိုးမျိုးရှိကြပါရစေ။တချို့သောဆေးတွေဟာအစာနဲ့ဝေးဝေးတောက်မှအာနိသင်ကောင်းတဲ့ဆေးတွေရှိပါရစေ။အထူးသဖြင့်တော့ပရိဇီဝပိုးတက်ဆေးတွေဟာအစာနဲ့ဝေးဝေးတောက်မှပိုပြီးတော့အာနိသင်ကောင်းပါတယ်။အစာနည်းရင်ဓမ္မမဟုတ်အစာစားပြီးမှတောက်မယ်ဆိုရင်တော့သွေးစုပ်ယူနိုင်မှုစွမ်းအားမကောင်းတဲ့အတွက်လိုအပ်တဲ့အာနိသင်မရနိုင်တော့ပါဘူး။ဘလို့ဆေးကိုဘလို့အချိန်မှတောက်ရမယ်ဆိုရှင်ကိုမိမိကိုဆေးတောက်ဖို့ညွှန်ကြားထားတဲ့ဆရာဝန်ဓမ္မမဟုတ်ကျန်းမာရေးဝန်ထမ်းတွေကိုတည်တည်ရှိရှာမေးမြန်းပြီးမှတောက်သုံးတင်ပါတယ်။နံပါတ်3တဲ့နေတဲ့ကလေးကိုဝိုင်းဝန်းပြီးတော့ခြေမှလက်မှချိုးကျတဲ့လှုပ်ဆောင်မှုကလေးငယ်တွေဟာကိုအပူကြီးပြီဆိုရင်တော့တက်တက်ကြပါတယ်။ကလေးငယ်တက်ရင်ဝိုင်းပြီးတော့နေကြပါတယ်။ခြေမှလက်မတို့ကိုရှိုးတက်ကြပါတယ်။ကလေးငယ်ဟာအလိုအလျောက်အသက်ကျသွားပြီဆိုရင်တော့နေလိုက်လို့ခြေမှလက်မရှိုးလိုက်လို့အသက်ကျသွားတယ်ဆိုပြီးတော့ထင်နေကြပြန်ပါတယ်။ဒီလိုအယူအဆတွေဟာမာယွန်းလို့နေပါတယ်။ကလေးငယ်တက်ပြီဆိုရင်နေရှင်ခြေမှလက်မရှိုးရှင်လုံးဝမပြုတ်လို့တင်ပါဘူး။အပူကြီးပြီးတော့တက်တယ်ဆိုရင်တော့ကိုအပူရှင်ကြအောင်လှုပ်ဆောင်ပေးရန်တန်လွယ်ပါတယ်။နံပါတ်၄အကျောတက်ရှင်နဲ့အကျောဆေးသွင်းရှင်အကျောတက်ရင်အကျောဆေးသွင်းရမယ်ဆိုတဲ့ထင်မြင်ယူဆချက်ကလည်းအယူအဆမှတစ်ခုသာဖြစ်ပါတယ်။ဆေးဝါးတွေကိုထုတ်လုပ်တဲ့နေရာမှာစားဆေးထိုးဆေးလိမ့်ဆေးရှူဆေးစတဲ့ပြင်အမျိုးမျိုးထုတ်လုပ်ကြပါတယ်။အဲ့ဒီဆေးဝါးများကိုပင်အသားဆေးအကျောဆေးအရေးပြားအတွင်ထိုးဆေးအရေးပြားအောက်ကက်လက်ထိုးဆေးစတဲ့ပြင်ထိုးနည်းလိုက်ခွဲထားပေးပါတယ်။အကျောဆေးကိုဆေးအာနိသင်လင်းမြစွာလိုအပ်တဲ့အခါမှာတုံးတက်ကြပါတယ်။အကျောဆေးသွင်းရှင်ဟာတွေးကြောအတွင်းဆေးအားတိုက်ရိုက်ထိုးသွင်းခြင်းကိုခေါ်တဲ့အသုံးအနှုန်းဖြစ်ပါတယ်။အကျောယောဂါတွေကိုပျောက်စေတဲ့ဓမ္မမဟုတ်အကျောတက်ပျောက်စေတဲ့ဆေးမဟုတ်ပါဘူး။အကျောတက်ပျောက်ဖို့အတွက်လိမ့်ဆေးတောက်ဆေးအသားထိုးဆေးစသဖြင့်ပျောက်ကင်းအောင်ကုသနိုင်ပါတယ်။အကျောတက်လို့အကျောဆေးထိုးပေးဖို့တောင်းဆိုတတ်ကြတဲ့လူနာတရှုတတိပြုကြဖို့ညွှန်းပါတယ်။နံပါတ်၅ခွေးကြိုက်တဲ့ဒဏ်ရာမတ်မုတ်ထားမယ်ဆိုရင်ဆေးမထည့်ရစည်းကမ်းကိုခွေးကြိုက်တန်ရနဲ့ရောက်ရှိလာတဲ့လူနာတရှုဟာအနာကိုမမ်းမုတ်ထားလို့ဆေးမထည့်ပါနဲ့ဆေးထိုးပြီးတော့တောက်ဆေးပဲပေးပါဆိုပြီးတော့တားမြစ်မှုတောင်းဆိုမှုများပြုလုပ်တတ်ကြပါတယ်ခွေးကြိုက်တန်ရဟာမမ်းမုတ်ရုံနဲ့ပျောက်မှာမဟုတ်ပါဘူးတန်ရမှာပိုးဝင်နိုင်ပါတယ်အနာပြည်တည်သွားနိုင်ပါတယ်အခက်မတင်ရင်တော့မိခိုင်ရောဂါလည်းဝင်သွားနိုင်ပါတယ်အနာကိုစင်ကြယ်အောင်ရေးဆေးပြီးတော့ဆေးထည့်ဖို့လိုအပ်ပါမယ်တခါတလေတန်ရကြီးပြီဆိုရင်တော့ရှုပ်ဖို့လည်းလိုအပ်ပါတယ်ဒီမာယုံတဲ့အယူအဆတွေကိုတိရှိနားလည်ပြုပြင်ဖို့လိုအပ်ပါတယ်။နံပါတ်6အာဆေးမတောက်ရရှင်လူနာတရှုဟာအာဆေးတောက်ဖို့ဆရာဝန်ကညွှန်ကြားတဲ့အခါမှာတွေးတိုးရှိတယ်ဆိုတဲ့အကြောင်းပြချက်နဲ့ဆေးတောက်ဖို့ငင်းဆိုတတ်ကြပါတယ်။အာဆေးတောက်လိုက်မယ်ဆိုရင်တွေးတိုးပူဆိုးစေတယ်ဆိုပြီးတော့လက်ခံနေကြတာပဲဖြစ်ပါတယ်။တရှုနေထိုင်မကောင်းပြီးတော့ဖျားနာနေတဲ့လူနာတွေဟာအာဆေးမတောက်ရဲကြပါဘူး။အာဆေးတောက်လိုက်မယ်ဆိုရင်ရောဂါကိုပူဆိုးတယ်ဆိုပြီးတော့ယူဆတတ်ကြပါတယ်။အာဆေးဆိုတဲ့နေရာမှာအများအားဖြင့်တော့ဗီတာမင်တွေတတ်ထုတ်ဓာတ်တွေအမိုင်နိုအက်ဆစ်တွေအဓိကပါဝင်ကြပါတယ်။အာဆေးမှာပါဝင်တဲ့ဓာတ်ပစ္စည်းတွေဟာတွေးတိုးရှင်းကိုပို့ပြီးတော့မဆိုးစေနိုင်ပါဘူး။
တတ်ထုတတ်တမျိုးဖြစ်တဲ့ဆိုဒီယမ်ဟာတွေးတိုးနဲ့မတည့်ပါဘူးတွေးတိုးယောဂါကိုပိုဆိုးစေပါတယ်ဒါပေမဲ့အားစေးမှာပါဝင်တဲ့တတ်ထုတတ်များဟာတန်တက်စင့်ကိုဘော့စတိတို့သာဖြစ်ပါတယ်စီဒီယမ်ကိုမြည်သည့်အားစေးမျိုးမှာမှထည့်သွင်းထားခြင်းမရှိပါဘူးအားစေးကြောင့်ဖျားနာခြင်းကိုလည်းပိုမိုပြီးတော့ဆိုးဝါးစေခြင်းမရှိပါဘူးတွေးတိုးနေဖြစ်စေနေထိုင်မကောင်းဖျားနာနေလင်းဖြစ်စေဆရာဝန်ရဲ့ညွန်ကြားချက်ရှိတယ်ဆိုရင်စိတ်ချယုံကြည်စွာအားစေးတွေကိုတောက်တုံးနိုင်ပါတယ်အန္တရာယ်တဆုံးတရားမရှိနိုင်ကြောင်းသိရှိစေလိုပါတယ်ဟုတ်ကဲ့ပါအခုတစ်ခါကျွန်တော်တင်ဆက်ပေးလိုက်တဲ့အကြောင်းအရာလေးကတော့ဆေးပညာနဲ့ပတ်သက်ပြီးတော့အယူအဆအမှားများဆိုတဲ့အကြောင်းကလေးပဲဖြစ်ပါတယ်ကြည့်ရှုပေးကြတဲ့ပရိသတ်များအားလုံးကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာ